နာလေးရွှေပိုင်လေးကအစကတည်းကအရန်လိမ်မာတဲ့ကလေးလေးဆိုတော့လေအမျိုးဘာသာသဒ္ဒနာအတွက်တည်ဖို့တဲ့လူကောင်းလူမွန်လေးဖြစ်ပါစေဘဝမှာပျော်ရွှင်မှုတွေဖန်ဆုပ်နိုင်တဲ့သားလေးဖြစ်ပါစေအရာရာကိုအကောင်းမြင်တတ်တဲ့သားလေးဖြစ်ပါစေလို့မမထစားတို့တပည့်သားစုလုံးကဆုတောင်းပေးပါတယ်မမကလေးတွေအားလုံးချစ်တာဦးနော်ရွှေပိုင်လေးဆိုလဲကလေးတွေမှာသူ့မှာသူ့ဗီဇာသူ့အချင်းစရိုက်လေးတွေနဲ့သူတို့ရဲ့အမှုအချင်းတွေကတယောက်နဲ့တယောက်လည်းမတူကြပါဘူးရွှေပိုင်လေးကိုလည်းရွှေပိုင်လေးလို့ပဲမြင်တယ်ပေါ့နော်သူကမမတွေ့ရတဲ့အချိန်လေးတွေကနည်းပါတယ်တသားဒါပေမဲ့တသားမတို့လူကြီးတွေအမြင်မှာတော့လိမ်မာရေးချရှိတဲ့ကလေးလေးရင်ကျေးတဲ့ကလေးလေးပေါ့နော်အဲ့လိုမျိုးလေးတော့မြင်မိတာပေါ့အဲ့တော့မိဘစိတ်ချမ်းသာမှာထင်တယ်ပြောရမမအခုငိုပါနော်မမကစိတ်ကပျော့လွန်းတာပါနော်ဒါပေမဲ့မမထင်တာပဲအမေအားလုံးကတော့ဒီအချိန်လေးကိုကြော်ဖြတ်ရတာပေါ့နော်အဲ့လိုပဲမောင်ထွစ်စာလည်းကြော်ဖြတ်ရတာပေါ့ပီတီတက်စိုးရင်စိတ်ကပူတာပေါ့သမီးဟာသမီးလေးတွေအကွာဒါလက်ချ်မှာထားဆိုဒါလက်ချ်ကပထမ3ရက်မမထွစ်စာကအတန်းထဲမှာနေလို့ရတယ်အဲ့တော့အတန်းထဲမှာနေပေမဲ့လည်းမမထွစ်စာကနည်းနည်းသမီးလေးတွေကိုမမြင်အောင်နည်းနည်းကြွယ်ရလေးတွေမှာနေနေပြီးမေမေလိုက်ရှာတော့မမအနားလေးသွားပြီးတော့သူ့ကိုကျင့်ပေးခဲ့တယ်ပေါ့ပြီးတော့လို့ရှိရင်မေမေမရှိမေမေကိုမရှာနဲ့အဲ့ဒီချက်အင်္ဂရစ်ကိုရှာဒီချက်တက်ကိုရှာဒီချက်ပင်ကီကိုရှာအဲ့လိုပြောထားတာပေါ့နော်အဲ့လိုမမပြောခဲ့လို့လားမသိပါဘူးတတိယမြောင်းနေ့အဲစတုထမြောင်းနေ့ပေါ့မောက်ထရတော့အတန်းနဲ့လိုက်မသွားတော့အဲ့ကြလို့ရှင် Say goodbye and go away အဲ့အချိန်လေးကျတော့တမီးလေးနှစ်ယောက်ကသူကအေးဆေးဝင်သွားနိုင်တယ်မဝင်ဝါနိုင်တာမမဖြစ်သွားတယ်မမလည်းသူတို့အေးဆေးလေးဝင်သွားတော့အတန်းပြင်မှာပဲနေခဲ့လိုက်တာပေါ့လေအရှိနေတဲ့တုန်းကအတမိုက်ဆရာမတွေကိုမမာခဲ့တာ ਉ အဲချက်အင်္ဂရစ်ရဲ့တမီးလေးကိုမရှိတဲ့အချိန်မှာငိုရင်တမီးလေးကိုဖတ်ထားပေးပါနော်အဲဆိုပြီးတော့မမာခဲ့တာတကယ်တမ်းနဲ့ကြရောအတမိုက်ဆရာမအတမ်းပြင်လဲခဏထွက်လာရောရှုံးဝဲထားငိုနေရကိုမြင်တော့ချက်အင်္ဂရစ်ချော့လာမမဖြစ်သွားတယ်အမေကိုဖြစ်သွားကလေးတွေပုံပဲကလေးတွေကတော့တနေ့ပြောတနေ့ငိုပေါ့ဒီနေ့က9ရက်မြောက်နေ့ပေါ့နော်မမမလိုက်နိုင်မမလိုက်ပဲနဲ့အတန်းထဲမှာသူတို့ကသူတို့နေရဆိုရင်နှစ်ရက်မြောင်နေပေါ့ဒီနေ့တော့အဲ့လိုပဲအေးအေးဆေးဆေးဝင်သွားတယ်မမကျောင်းမှာတော့ထိုင်ဆောင်နေရတယ်တခုခုဆိုလို့ရှိရင်အဆင်သင့်လေးဖြစ်နေအောင်နေ့တစ်ဝက်လည်းနေ့တစ်ဝက်၈နာရီနေ့၁၇နာရီခွဲဆိုတော့ဘာမှလည်းမရှိတဲ့အချိန်လေးဆိုတော့မမအဲ့မှာပဲထိုင်ဆောင်နေရပေါ့ဒါပေမဲ့ခက်ခက်လေးကဒီနေ့ဈားထဲမှာငူအဲ့တော့အတန်းပြပါသားတော့စိတ်မကောင်းဒီလိုပါပဲကလေးကတော့ကလေးဆိုတာကတော့တမီးရဲ့ဟိုစိတ်ညစ်လို့တော့မဟုတ်ဘူးပေါ့ဟိုသူတို့နေ့တိုင်းနေ့စဉ်ကြော်ဖြတ်နေရတယ်နေ့တူကနေ့စဉ်မြင်တွေ့နေရတဲ့အရာတွေနေ့စဉ်ထိတွေ့နေရတဲ့အရာတွေနဲ့အမေနဲ့ချက်ချင်းအဲ့လိုမျိုးမရှိပဲနေရတာမျိုးဆိုတော့တို့အဲ့လိုဖြစ်တာပါမလေးပျော်လို့ပါအရန်ပျော်လို့တို့ကတော့ကလေးကဒီနေ့တာပေါ့နော်ကျောင်းမလေးရတဲ့အချိန်ကကျတော့ဘယ်တော့ရှိအာတမီးက8 to 11 11:30လောက်ထိပဲနေရတာလေတမီးမမနေတဝက်လေးပဲထားတာကြောင်းထားတယ်ဆိုပေမဲ့လည်းမီးရဲ့ तू က playing base ပဲကစားချင်းရနေပဲတင်တာပါအဲအဓိက curriculum ကလည်းအဲ့လိုမျိုးကြီးစာရဲလို့တင်တာမဟုတ်ဘူး toddler class ဆိုတော့လေပြီးတော့မမဘာကြောင့်ကြောင်းထားလိုက်ရတာလဲဆိုတော့သူတို့ကအမွာလေးနှစ်ယောက်ဖြစ်နေတဲ့အတွက်တယောက်နဲ့တယောက်ကအဖော်ရှိနေအဖော်ရှိနေတော့သူတို့ကအပြင်ကလေးတွေနဲ့တွေ့တဲ့အခါမှာဟိုပေါ့သူတို့ကဖော်မလို့အဲ့လိုပုံစံမျိုးလေးတွေဖြစ်နေတာပေါ့เนาะတခြားကလေးနဲ့ကုတ်ပလုတ်တတ်အောင်တခြားကလေးနဲ့နှွေးထွေးတတ်အောင်အဲဘယ်လိုမျိုးရင်းရင်းနီးနီးလောကမှာတယောက်နဲ့တယောက်မိတ်ဆွေတွေရှိရတယ်တယောက်နဲ့တယောက်စုပေါင်းဆောင်ရွက်ခြင်းရဘာလေးတွေတယောက်နဲ့တယောက် sharing လုပ်ခြင်းရဘာလေးတွေဆိုတာကိုသူတို့ငွေချင်းတွေအများကြီးရှိနေတဲ့ environment လေးကြမှာသိရမယ်လေအဲ့ဒါဆောင်မမထရစာအဓိကရည်ရွယ်ချက်ကတော့ဒီအရွယ်ကလေးတွေကိုကျောင်းလွတ်တယ်ဆိုတာမထရစာတို့က early education ကလည်းအရေးကြီးတယ်မထရစာတို့ခက်တုံးအောင်မဟုတ်ဘူးပေါ့နော်ပြီးတော့ early ဆဆဆီဆီသင်တာကလည်းအရေးကြီးတယ်လို့သူတို့တွေရဲ့ manner တွေကလည်းအရင်အရေးကြီးအောင်နော်သူတို့တွေရဲ့နေထိုင်မှုပုံစံအကျင့်စရိုက်ကလေးတွေအပြုအမူလေးတွေကenvironment တစ်ခုကအသိအရေးကြီးတော့သူတို့အစကားအောင်လုပ်ပေးထားတဲ့သဘောလေးပါ